အားလုံးပဲမင်္ဂလာပါဒီတစ်ပတ်ကျမ်းမာရေးဆိုင်ရာအသိပညာမျှဝေခြင်းကဏ္ဍမှာကျွန်တော်တွေ့ဆုံမေးမြန်းမဲ့သူကတော့ Royal Care Online Clinic မှာဆရာဒေါက်တာကျော်စိုးဝင်းပဲဖြစ်ပါတယ်ဆရာဒေါက်တာကျော်စိုးဝင်းခင်ဗျာလိုင်းပေါ်မှာရှိပါသလားโอเคရှိပါတယ်ကိုရစ်ချက်ရေးရှိပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဆရာဒေါက်တာကျော်စိုးဝင်းခင်ဗျာ ASO တက်တိုင်းလိဗနာယောဂလာဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ပြည်သူလူထုကိုသိသိသိထိုက်တဲ့ကျမ်းမာရေးဆိုင်ရာအသိပညာမျှဝေခြင်းလေးပြုလုပ်ပေးပါဦးနော်ဟုတ်ကဲ့ပါကျေးဇူးပါကိုရစ်ချက်ရေးအဲ့တော့ကျွန်တော်ဒီဟာလေးကိုမစခင်ပါဘောနော်ဘာလို့ဒီကောင်းစဉ်လေးနဲ့ပြောဖြစ်တာလဲဆိုတော့အကြောင်းလေးကိုနည်းနည်းလေးရှင်းပြချင်ပါတယ်အဲ့တော့ဒီရဲ့ဘိုင်းမှာဘောနော်တွေ့နေကြတယ်တချို့ကတော့ ASO တက်တယ် ASO ကိုစစ်တယ်ဆိုတာကလည်းဘာလို့စစ်လဲလို့မေးလိုက်လို့ရှိရင်အစစ်မြစ်တွေကြိုက်လို့စစ်တယ်အဲ့တော့ဟုတ်ပြီအစစ်မြစ်တွေကြိုက်လို့စစ်တယ်ဆိုတော့ဆရာဝန်စစ်ခိုင်းတာလားဆိုတော့ဆရာဝန်စစ်ခိုင်းတာလည်းပါတယ်တခါကြိုက်လို့ရှိရင်ကိုယ်သဘောနဲ့ကိုယ်သွားစစ်လိုက်တာလည်းပါတယ်ဘောနော်ဟောဟုတ်ပြီအဲ့တော့ဘာဆက်လုပ်နေကြလဲဆိုလို့ရှင် ASO တက်ပြီးဆိုတာတဲ့လေးဖက်နာယောဂါလို့ယူဆလိုက်ကြပြီပေါ့နော်အဲ့တော့ပြီးဝရင်ဆက်လက်ပြီးတော့ဒီလေးဖက်နာယောဂါနဲ့ပတ်သက်လို့ကုသမှုလေးကိုယ့်ကိုခံယူတာလည်းရှိနေတယ်ပနက်ဆလင်ပေါ့အထူးသဖြင့်တော့နော်ဒါလေးတွေတောက်နေတာလည်းရှိတယ်ပေါ့နော်အဲ့တော့ဒါကြောင့်မို့ကျွန်တော်ဒီဟာလေးကိုအသိပညာပေးချင်တာပေါ့နော်ဒါဒီမှန်လားမှားလားဆိုတဲ့အချက်လေးကိုကျွန်တော်ပြောသွားမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကအရင်ဆုံးနားလည်ထားတင်တာက ASO ဆိုတာဘာလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီဆေးပညာခေါ်ဝေါ်ရကြတော့ anti streptolysin O ဆိုပြီးတော့ခေါ်ပါတယ်အဲ့တော့ဒါဘာလေးလဲပေါ့နော်ဘာလေးလဲဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာနော် bacteria ပိုးတွေဆိုတာဝင်ရောက်နိုင်မှုရှိတယ်အဲ့တော့အဲ့ bacteria ပိုးထဲမှာဆိုလို့ရှိရင်ဒီမှာကျွန်တော်ပြထားတဲ့အတိုင်းပေါ့နော် streptococcus pyogenics လို့လူလေးစေပညာရခေါ်ပါတယ်ဒီဘက်တီးရီးယားပိုးကဝင်လာပြီဆိုလို့ရှင်သူကကျွန်တော်တို့ရဲ့အာဂရင်းထဲမှာနေပါတယ်အဲ့တော့နေပြီးွားလို့ရှင်သူ့ရဲ့ပိုးဆိုတဲ့ထုံးစံအတိုင်းပေါ့နော်ကိုရီကိုအကျိုးမပြုတ်ဘူးပေါ့နော်ဒုက္ခပေးဖို့အတွက်စပြီးတော့စဉ်းစားနေဘာတွေထုတ်လိုက်လဲဆိုလို့ရှင်ဒီမှာကျွန်တော်ပြထားတဲ့အတိုင်းပဲအန်တီဂျင်ဆိုတာထုတ်လိုက်ပါတယ်အန်တီဂျင်ဆိုတာကကျွန်တော်မြန်မာလိုဘာသာပြန်မယ်ဆိုတော့သူ့ခန္ဓာကိုယ်ကနေထွက်တဲ့ပဋိဇီဝပစ္စည်းလေးတစ်ခုပေါ့နော်အဲ့တော့ဒီပစ္စည်းလေးထွက်လာလို့ရှိရင်ကျွန်တော်ခန္ဓာကိုယ်ကလည်းဒီတန်းတော့လက်ခံလို့မရဘူးလေဒါဒီရန်သူပဲဆိုတော့ပြန်ပြီးတိုက်ခိုက်ဖို့အတွက်ဆိုတာကပြန်ပြီးတော့ anti streptolysin O ဆိုတဲ့ antibody ကိုထုတ်ပေးရပါတယ်။ဟောဒါကြောင့်မလို့ ASO ဆိုတဲ့အဓိပ္ပာယ်ကဒီပိုးလေးကခန္ဓာကိုယ်ထဲဝင်လာမယ်။သူ့ရဲ့ပရိစ်ပစ္စည်းလေးထွက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ကနေပြီးတော့တုံ့ပြန်မှုပေးတဲ့အနေနဲ့ထွက်လာတဲ့ပစ္စည်းလေးတစ်ခုလို့ကျွန်တော်တို့နားလည်ထားဖို့လိုပါတယ်။နောက်ထပ်တစ်ဆင့်ကတော့ဒီပိုးလေးအကြောင်းကိုဆက်ပြီးတော့ပြောသွားပါမယ်အဲ့တော့ဒီပိုးကလူတွေကိုဘယ်လိုဒုက္ခပေးလဲဘယ်လိုနည်းအားဖြင့်ဝင်လဲပေါ့နော်အဲ့တော့လွယ်လွယ်ကူကူပြောမယ်ဆိုလို့ရှင်တော့အသက်ရှူလမ်းကြောင်းကနေတစ်ဆင့်ပြီးတော့ဝင်ပါတယ်အဲ့တော့ဒီမှာလေးပြောမယ်ဆိုလို့ရှင်တော့နည်းနည်းလေးတော့ဘယ်လိုခေါ်အောင်လဲဆိုလို့ရှင်စိတ်ပညာရတော့နည်းနည်းလေးရှုပ်ထွေးမှုတော့ရှိတယ်ပေါ့နော်ရှုပ်ထွေးမှုဆိုတာဒီလိုလေးပါကျွန်တော်တို့ဒီမှာပုံလေးပြထားတယ်ပေါ့နော်ကျွန်တော်ဒီမှာ pointer လေးတစ်ချက်ထောက်ပြီးပြပါမယ်ကျွန်တော်ဒီမှာပုံလေးပြထားတယ်ပေါ့နော်ဒါကတော့ယောဂဖြစ်တယ်လူပါဒါကတော့ပုံမှန်လူသားတယောက်ပေါ့နော်ဒီကနေပြီးတော့နှာချီလိုက်တယ်ချောင်းဆိုးလိုက်တယ်ဆိုလို့ရှိရင်သူ့ရဲ့ဒီအာဂရင်းထဲမှာရှိတဲ့ပိုးတွေကတစ်စက်ကျွန်တော်တို့လေးကနေလိုက်လာပြီးတော့နောက်ထပ်လူတယောက်လူကောင်းတယောက်ကိုကူးသွားနိုင်ပါတယ်အဲ့တော့လေးလာတွေ့ရှိချက်တွေကဘာပြောလဲဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့လူဦးရေ population ပေါ့နော်ဒီ population ထဲမှာတဲ့တရာခိုင်နှုန်းကနေ900ခိုင်နှုန်းလောက်ထိလူသားတွေอ่ะတဲ့သူတို့ရဲ့အာဂရင်းထဲမှာဒီပိုးကအလိုလျောက်ရှိနေတတ်ပါတယ်တဲ့ဒါပေမဲ့ဒါကိုသူတို့ကဒုက္ခမပေးဘူးသူတို့ခန္ဓာကိုယ်အတွက်သူတို့ဒုက္ခမရဘူးပေါ့နော်အဲ့တော့သူတို့ဘယ်လိုခေါ်လဲဆိုလို့ရှိရင် carrier stage လို့ခေါ်ပါတယ်ဒီပိုးကိုသေဆောင်ထားတဲ့လူသားတွေပေါ့နော်အဲ့တော့ဒီလိုမျိုးအခြေအနေမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီဘာဖြစ်မလဲဆိုတော့ယောဂပိုးရတတ်တယ်ပေါ့အဲ့တော့ယောဂပိုးရတတ်တယ်ဆိုတာကကျွန်တော်ပြောတာဒီယောဂပိုးရတယ်လို့ပဲပြောတာပါယောဂလက္ခဏာရတယ်လို့ပြောတာမဟုတ်ပါဘူးအဲ့တော့ယောဂကိုရလာပြီဆိုကျွန်တော်ခန္ဓာကိုမလုပ်မလဲပြန်ပြီးတော့ခုနပြောတဲ့ပဋိစီဝပစ္စည်းနဲ့သူ့ကိုတိုက်ခိုက်ဖို့အတွက်ကြိုးစားမယ်ဒီခါကျလို့ရှိရင်ကျွန်တော်တို့ ASO ဆိုတဲ့ဒီသွေးစစ်လို့ရတဲ့အဖြေလေးတစ်ခုပေါ့နော်ဒါလေးကတက်လာမှာပေါ့အဲ့တော့ဒါဆိုလို့ရှိရင်နေရာကိုကြည့်ချင်းအပြင်ကျွန်တော်တို့ ASO ဒီဘယ်လိုချိန်မှာတက်တာလဲဆိုတာကိုကျွန်တော်အကြံပြင်းလေးမှန်းဆမိပြီလို့တော့ထင်ပါတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ပေါ့နော်အဲ့တော့ဒီ streptococcus ပေါ့နော်ဒီယောဂပိုးလေးကခုနဒီကနေတစ်ဆင့်
ကူးဆက်လာတယ်ဆိုဘာတွေဖြစ်တယ်လဲဆိုအာဒီရောင်နေနာတယ်ဒီလိုဝေဒနာတွေကိုဖြစ်တတ်တယ်အဲ့တော့စိတ်ပညာကိုခေါ်ဝါရတော့ franchises လို့ခေါ်ပါတယ်ဒီလိုလေးဖြစ်တတ်တယ်ပေါ့နော်အဲ့တော့လေချောင်းနေနာမယ်ရေတောက်လို့ရှင်လဲလေချောင်းနာမယ်အစာစားလို့ရှင်လဲလေချောင်းနာမယ်တခါကြီးကြလို့ရှင်ကိုယ့်ဘာသာကိုကိုယ်တွေးကိုမျိုးချလို့ရှင်တော့မှလေချောင်းနာတယ်ဒါလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့တကယ်လို့ဒီချိန်မှသာကျွန်တော် ES ကိုစစ်ခဲ့မယ်ဆိုရင်ဒီကြပါတက်ပါပဲอืมอย่าว่าตําไปဟုတ်ပြီအဲ့တော့ကျွန်တော်အခုတွားမဲ့လမ်းကြောင်းကဒီလမ်းကြောင်းမဟုတ်သေးဘူးဒီဘက်လမ်းကြောင်းလေးကိုတွားမှာအဲ့တော့အခုပိုးကဝင်လာပြီပေါ့เนาะပိုးကရခဲ့ပြီပိုးကဝင်လာပြီကျွန်တော်ခန္ဓာကိုယ်ထဲမှာ AS ကိုထွက်ထားပြီကျွန်တော်နမူနာလေးတစ်ခုပြောပြပါမယ်အခုလိုဒီရာသီဆိုလို့ရှင်ရာသီအပြောင်းလဲတွေဖြစ်နေပြီเนาะမိုးတွေလည်းကျနေပြီအဲ့တော့လွယ်တကူကျွန်တော်တို့ဒီတုတ်ကွေးယောဂါဆိုတာဖြစ်တတ်တယ်အဲ့တော့တုတ်ကွေးယောဂါဖြစ်လာပြီဆိုလို့ရှင်ဒီခါချင်းမှာဘာဖြစ်လာလဲဆိုတော့ဒီလိုမျိုးလေချောင်းနာတယ်အာသီးရောင်နာနေရပါလာတယ်အဲ့ချိန်မှာမတော်လို့ညာ ES ကိုစစ်တယ်တက်တယ်အတက်ပြီဆိုတော့တခါတည်းလေးဖက်နာယောဂလို့တန်းပြီးတော့ပြောလို့လုံးဝမရပါဘူးအဲ့တစ်ချက်ကအရင်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့လေးဖက်နာဖြစ်တယ်ဆိုတာကအစစ်မြစ်တွေကြိုက်တယ်တမန်ဒီပါခေါ်လဲဆိုလို့ရှိရင်ဖျားတာနာတာပေါ့နော် common cold လို့ခေါ်တယ်ဖျားတာနာတာလေအစစ်မြစ်တွေကြိုက်တာပဲอุณาไก่ดีนาไก่พี่อาสาตอกดิเป็ดเออ2คู่อ่ะตูเลยไอ้ตูได้เฉยมาเราเอสโซสิจิไลน์ฉีนี่2คู่ลงตัดมาเว้ยดาใบแม้ดาดิ4แผ่นน่ะไม่หุบตะลุ4แผ่นน่ะ2ลงยอกก็เลยไม่หุบดีป่าวเออบาลูเราดิโลပြောเลยสรอก4แผ่นน่ะยอกาสรอกเราดาซีปัญญาอย่าปอนเนาะครไทเทเรียสรไอ้เฉ็ดปอนมายังก็มุดีบาเราเราပြောมั้ยสรุษิญปอเปียကျွန်တော်တို့ဒီလူကိုယောက်ျားလို့သတ်မှတ်တယ်ဒီလူကိုမိန်းမလို့သတ်မှတ်တယ်ဘာလို့သတ်မှတ်တာလဲဟောသူဒီခန္ဓာကိုယ်တောင့်တောင့်တင်းတင်းရှိတယ်အဲ့တော့ကြကြရရရှိတယ်ဒီဒါကြောင့်လို့ယောက်ျားလို့သတ်မှတ်တယ်မိန်းကလေးနွဲ့နွဲ့လျောင်းလျောင်းနဲ့နော်ပြော့ပြော့ပြောင်းပြောင်းလေးရှိတယ်ဒါကမိန်းကလေးသတ်မှတ်တယ်အလားတူပါပဲကျွန်တော်တို့ဒီမှာလဲလေးဖက်နာယောဂါလို့သတ်မှတ်ဖို့အတွက်ဆိုတာကဒီလိုသတ်မှတ်ချက်ပြီးအရင်အရေးကြီးပါတယ်အဲ့တော့ဒါကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့အခေါ်အဝေါ်ရတော့ဒါဒီယောဂါလက္ခဏာယောဂရှာပွေတဲ့နီလန်းလေးတွေပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ ASO ဆိုတော့ဘယ်မှာရှိလဲဆိုတော့ဒီနေရာမှာရှိပါတယ်အဲ့တော့ဒီ ASO တစ်ချက်တက်တိုင်းဘာထပ်ပြီးတော့စဉ်းစားလဲဆိုတော့ plus ဆိုတဲ့အချက်တွေထည့်ပြီးစဉ်းစားပါတယ်အဲ့တော့ဒါကြောင့်မို့ ASO တက်တယ်ဒီတစ်ခုတည်းနဲ့ကျွန်တော်တို့လေးဖက်နာလို့ပြောလို့လုံးဝမရပါဘူးအဲ့တော့သူထပ်ပြီးခွဲထားတာပေါ့နော်ဘာလဲဆိုတော့ major တွေ minor တွေဆိုပြီးတော့ထပ်ပြီးခွဲထားတာပေါ့နော်ဟောကျွန်တော်တို့ဟိုလူတယောက်လိုပေါ့နော်ခန္ဓာကိုယ်စိတ်ပဲမှာဆိုဦးခေါင်းကြီးအရေးကြီးတယ်နော်အဲ့တော့နှလုံးကြီးအရေးကြီးတယ်ကြောက်ကြက်ကြီးအရေးကြီးတယ်ဒါမျိုးလေးတွေခွဲထားသလိုပဲပေါ့နော်ဒီမှာလဲဘယ်လက္ခဏာလေးတွေက major တွေမှာပါတာလဲဘယ်လက္ခဏာတွေက minor တွေပါတာလဲပေါ့နော်အဲ့တော့ဒီမှာတော့ဒီစိတ်ပညာအသုံးအနှုန်းလေးတွေနည်းနည်းလေးပူပါသွားတော့ကျွန်တော်ဖြည်းဖြည်းချင်းစီရှင်းပြသွားပါမယ်နော်အဲ့တော့ဘာလဲဆိုလို့ရှိရင်သူက major မှာဆိုလို့ရှိရင်နှစ်ချက်ပြောတယ်ပေါ့နော် two major လို့ပြောတယ်အဲ့ဒီထဲမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှင် joint အဲ့ဒါပဲ။ဟာလေလက်တွေနာတယ်။နော်အဲ့တော့ဆိုကြပါစို့အစစ်တွေကတိတိလေးနာတယ်အစစ်ကြီးတွေခဏခုမှအများကြီးရှိတာပေါ့နော်။အဲ့တော့ဒါနာတာနဲ့အတင်းမယ်ကျွန်တော်တို့ကပြောလို့ရပြီလား။ဒါမဟုတ်သေးဘူး။ဒါတစ်ချက်ပဲရှိသေးတယ်။နောက်ချက်ဘာလို့သေးလဲ။ဒီမှာအရေးကြီးဆုံးတစ်ချက်ကဒါကတော့စိတ်ပညာရမိုင်ယိုကာရိုက်တစ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့နှလုံးကြွက်သားရောင်တဲ့ယောဂါပါ။အဲ့တော့နှလုံးကြွက်သားရောင်မယ်ဆိုတော့တမန်လူသိနိုင်မလားမသိနိုင်ဘူးအဲ့တော့အကျွမ်းနဲ့ဆရာဝန်သားမှားတာလေကျွန်တော်တို့ဒီကိစ္စကိုဆုံးဖြတ်နိုင်မှာပေါ့နော်နောက်တစ်ခါတော့ပါလဲဆိုလို့ရှိရင်ခန္ဓာကိုယ်မှာဆိုလို့ရှိရင်노ဂျူးလို့ခေါ်တဲ့အဲ့တော့အဖို့ကြီးအပိတ်ကြီးထွက်လာတဲ့မျိုးကြီးရှိမယ်နောက်တစ်ခါတော့ဒါကပါလဲဆိုလို့ရှိရင် E ဆိုတော့ Erythema marginatum လို့ခေါ်တဲ့ခန္ဓာကိုယ်မှာအကွက်တွေထလာတာရှိမယ်အဲ့တော့နောက်တစ်ခါတော့ Korea ပေါ့နော်ဒါကတော့မူမမှန်တဲ့အပြုတ်မူလေးတွေနော်ထိန်းချုပ်လို့ရတဲ့အပြုတ်မူလေးတွေပေါ့နော်ဒါလိုဒီလိုလေးလို့နားလည်ထားရင်အဆင်ပြေပါတယ်ဒါလေးတွေရှိလာမယ်အဲ့တော့ဒီထဲမှာနှစ်ချက်ပြည့်ပြီးတော့မှ ASO နဲ့ပေါင်းမှတာလေလေးဖက်နာယောဂဖြစ်ပါတယ်အင်းအဲ့တော့ဒါကြောင့်မလို့အဆင်မြစ်တွေကြိုက်တယ် ASO တက်တယ်လေးဖက်နာဆိုတာမဟုတ်ဘူးဆိုတာဒီဇာတ်ကတက်တယ်ပြနေပါတယ်ကျွန်တော်ဒီ minor criteria တွေတော့ကျွန်တော်ထပ်ပြီးမပြောတော့ပါဘူးဒါကတော့ကျွန်တော်တို့ဒီစေပညာရအရန်ကိုဟိုဘလူးခေါင်းလဲဆိုလို့ရှိရင်ဆရာဝန်တွေအတွက်ပို့ပြီးတော့တည်တည်နေဟာမလို့အဲကိုရောမိဘပြည်သူတွေအတွက်ဆိုတော့ကျွန်တော်ဒါလေးကိုခြံခဲ့ပါတော့မယ်နော်ဟုတ်ကဲ့ပါအဲ့တော့
ဒါဆိုရင်လေးဖက်နာနှလုံးယောဂဆိုတော့ဘာလဲခုနလေးဖက်နာယောဂဆိုပြီးတော့လေးဖက်နာနှလုံးယောဂဆိုတော့ကတော့ကျွန်တော်တို့ဒီလေးဖက်နာဖြစ်တယ်လေးဖက်နာဖြစ်မှန်းမသိဖြစ်နေတယ်အဲ့တော့သူတို့သူရှိချက်တွေကဘယ်လိုပြောလဲဆိုလို့ရှိရင်ကျွန်တော်တို့လေးဖက်နာနှလုံးယောဂဖြစ်တဲ့လူတွေကိုတဲ့ယောဂရာဇဝင်လေးပြန်မင်းမယ်ဆိုလို့ရှိရင်တဝက်လောက်ပြီးသူ့ဘာသာသူလေးဖက်နာယောဂဖြစ်ခဲ့မှန်းမသိအောင်ရှိနေပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လေးဖက်နာနှလုံးယောဂဆိုတာဖြစ်မှတိတဲ့သဘောမျိုးကိုဖြစ်နေတယ်ပေါ့နော်နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်တော့ကျွန်တော်တို့တကယ်လေးဖက်နာယောဂလို့ပြောပြီးဆိုလို့ရှိရင်ထိထိရောက်ကုသလိုက်မယ်ဆိုရင်ဒီလိုနောက်ဆက်တွဲနှလုံးယောဂဆိုတာဖြစ်လာစရာအကြောင်းမရှိပါဘူးဒါကိုလည်းကျွန်တော်ဒီမှာအတိလင်းကို message ပေးခြင်းပါတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်ဒါနောက်ဆုံး message ပါပဲနော်ကျွန်တော်ပနစလင်တွေကိုမလိုအပ်ပဲတောက်သုံးနေအောင်ပါလားတချို့ဆိုပနက်စလင်တွေတောက်တာတွေမကအောင်တလတစ်ခါနဲ့ထိုးနေတာလူတွေရှိနေသေးတယ်။ထိုးနေအသနာခံပြီးတော့တကယ်လှုပ်တင်လားမလှုပ်တင်လားဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပြီးသွားပြီလို့ထင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင်ဒီ antibiotics တွေဆိုတာကကျွန်တော်တို့နိုင်ငံမှာတာလင်းဥပဒေ counter drugs အနေနဲ့အသုံးပြုနေတာလေးရှိတယ်ပေါ့နော်။တချို့နိုင်ငံတွေပါဆိုရင်ပိုးသက်ဆေးတောက်တယ်ဘယ်မှာလဲဆရာဝန်လက်မှတ်အဲ့တော့ဒါလေးတွေကတော့ဗာလဲဆိုလို့ရှိရင်တော့ကျွန်တော်တို့အတွက်ကပို့ပြီးတော့ကောင်းတာလည်းဖြစ်နိုင်လို့ဆိုးတာလည်းဖြစ်နိုင်တယ်ပေါ့နော်ကောင်းတာတော့အလွယ်တကူဆေးရတယ်ပေါ့လေအဲဆိုးတာကတော့မလိုအပ်ပဲနဲ့တောက်မိလို့ရှိရင်နောက်ပိုင်းနေကိုတကယ်ယောဂဖြစ်လို့ရှိရင်ဒီပနစလင်ဆိုတဲ့ပဋိစေဝဆေးကကျွန်တော်တို့ခန္ဓာကိုယ်အတွက်အကျိုးမပြုနိုင်တော့ပဲဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့လောက်ပါပဲအားလုံးကျေးဇူးတင်ပါတယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဆရာကျော်စိုးဝင်းခင်ဗျအဲ့တော့ဒီမိကျင်တဲ့မိကွန်းလေးကနှစ်ခုရှိတယ်ပေါ့နော်တစ်ခုကတော့ဒီလေးဘက်နာဟာဟုတ်ပြီအကယ်လို့ဒါဒေါက်တာလေးဒီဟာကလေးဘက်နာဖြစ်တာတေချာသွားပြီဆိုကြပါစို့လေးဘက်နာဟာတေချာကုရင်ပျောက်နိုင်သလားဒါမှမဟုတ်တတလုံးဘာဖြစ်လို့အမြဲမြင်နေရတယ်ပတ်ဝန်းကျင်မှာလေးဘက်နာဖြစ်တယ်တတလုံးကုနေတာတွေ့နေရတယ်ဘာဖြစ်လို့မှန်းမသိသေးဘူးမပျောက်နိုင်ဘူးဖြစ်နေတယ်အဲ့တော့လေးဘက်နာတေချာကုရင်ပျောက်နိုင်သလားတတလုံးဖြစ်သွားနိုင်သလားဒါမိကွန်းနံပါတ်1ပေါ့နော်အကယ်လို့လေးဘက်နာဖြစ်လာပြီဆိုလို့ရှိရင်ဘာတွေပါဆက်ပြီးတော့ဒီနောက်ဆက်တွဲယောဂတွေပါတည်ထားရမလဲဆိုတာကိုဆရာရှင်းပြပေးပါဦးเนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုရီချေအဲ့တော့ဒီလေးဘက်နာဖြစ်လာပြီဆိုလို့ရှိရင်ပျောက်အောင်ကုသနိုင်လားလို့မေးလို့ရှိရင်တော့ပျောက်အောင်ကုသလို့ရပါတယ်ဒီ acute rheumatic fever လို့ခေါ်တယ်ပေါ့เนาะအဲ့တော့ဒီချိန်မှာဆိုလို့ရှိရင်ကိုယ်ဒီမြင်းမြင်းစံစံတိမယ်တကယ်လဲလေးဘက်နာအစ်စ်ဖြစ်မယ်အဲဒါကျွန်တော်ပြောတဲ့စကားလုံးမှာအစ်စ်ဖြစ်မယ်ဆိုတဲ့ကိစ္စကတော့အရင်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ဆိုကြပါစို့နော်ကျွန်တော်လည်းကြားနေမြင်နေရတယ်ပေါ့နော်။ကျွန်မတော့လေးဖက်နာရှိတဲ့ဆရာကျွန်တော်လေးဖက်နာရှိတဲ့ဆရာတကယ်တမ်းမေးကြည့်စမ်းကြည့်ပြောကြည့်လို့ရှိရင်လေးဖက်နာအစ်စ်တွေမဟုတ်ပါဘူး။လေးဖက်နာအစ်စ်တွေမဟုတ်ပါဘူး။အဲ့တော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါဒီ rheumatoid arthritis လို့ခေါ်ပါတယ်။အဲ့တော့rheumatoid arthritis လို့ခေါ်ပါတယ်ဒါတော့ကျွန်တော်ဆေးပညာအရာပဲပြောမှာပေါ့နော်အဲ့တော့အဲ့လိုလေးခေါ်ဝေါ်လေးတွေရှိတယ်ပေါ့နော်ဒါပေမဲ့ဘယ်လိုခေါ်မလဲဆိုလို့ရှိရင်တော့တခြားစီပဲယောဂါဖြစ်တာချင်းတခြားစီမှာတခြားစီပဲအဲ့တော့ဒါကြောင့်လို့လေးဖက်နာဖြစ်ရင်ကုလို့ပြောက်ပါတယ်ဒါလေးချက်ကတော့ကျွန်တော် message ပေးခြင်းပါတယ်အဲနောက်တစ်ခုကတော့နောက်ဆက်တွဲပေါ့နော်နောက်ဆက်တွဲကတော့လေးဖက်နာကတော့ဘာဖြစ်တတ်လဲဆိုလို့ရှိရင်တော့လေးဖက်နာနှလုံးယောဂါပေါ့နော်ဒီလိုလေးတွေဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာကလည်းခုနပြောလို့ပေါ့နော်တယောက်ကလေးဘက်နာဖြစ်တယ်လေးဘက်နာဖြစ်တယ်လေးဘက်နာနှလုံးယောဂတန်းဖြစ်မှာလားဆိုတော့မိကောင်ကလည်းမေးစရာဖြစ်လာတယ်ပေါ့နော်အဲ့တော့တွေးရှိချက်ရတော့လေးလာတွေးရှိချက်တွေရတော့ဘယ်လိုတွေပြောကြလဲဆိုလို့ရှိရင်အသက်ကြီးလွန်းတဲ့လူရယ်ငယ်လွန်းတဲ့လူရယ်လို့မှတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့အသက်ကြီးလွန်းတယ်အသက်ငယ်လွန်းတယ်ဒါတွေကသူရဲ့ခန္ဓာကိုယ်မှာဆိုလို့ရှိရင်ကိုယ်ခံစနစ်ကမကောင်းဘူးနောက်တစ်ခုကတော့စီးကျိုဝေဒနာခံစားရတဲ့လူတွေနောက်တစ်ခုကတော့လေဖြက်ဝေဒနာခံစားရတဲ့လူတွေအဲ့တော့ကြောက်ကက်တွေအခံနှလုံးယောဂရှိနေတဲ့လူတွေဆိုလို့ရှိရင်တော့ဒါကတော့ပို့ပြီးတော့သူများထက်နော်ဒီလူကောင်းတယောက်တက်ကိုပို့ပြီးတော့နှလုံးလေးဖက်နာနှလုံးယောဂဖြစ်နိုင်ချေပို့ပြီးတော့ရှိပါတယ်နော်ဟုတ်ကဲ့ပါโอเคဆရာလေးဖက်နာဖြစ်ပြီးနောက်ဆက်တဲ့ဝင်နိုင်တဲ့ဟာတွေကဆရာခုနပြောသလိုပေါ့နော်နှလုံးယောဂတစ်ခုအပြင်တခြားဘာတွေဖြစ်နိုင်သေးလဲဆရာကြောက်ကက်ကောဖြစ်နိုင်လေနောက်တစ်ခုဘာများရှိနိုင်သေးလဲဆရာနောက်ထပ်အင်ဆက်ပြောတစ်ခုလောက်ဟုတ်ကဲ့ပါအဲ့တော့လေးဖက်နာကတော့ဒီ rheumatic
ဟိုပါဘောနော်ဘာဖြစ်လဲဆိုလို့ရှိရင်တော့ဒီ heart failure လို့ခေါ်တာဘောနော်ကျွန်တော်တို့ဒီနှလုံးယောဂါဘောနော်နှလုံးယောဂါဖြစ်တယ်နောက်တစ်ခုကတော့တခါတလေကြာလို့ရှိရင်တော့ဒီကြောက်ကက်ဝေဒနာလေးတွေဘောနော်ဒီပိုးကြောင်ဘောနော်ဒီပိုးကြောင်လို့လို့ကြောက်ကက်ဝေဒနာလေးတွေခံစားရတာဖြစ်နိုင်ပါတယ်အဲ့တော့တချို့ကလေးငယ်တွေမှာတော့ဒီနောက်ဆက်တွဲလေးတွေကဘာဖြစ်တတ်လဲဆိုလို့ရှိရင်တော့ဒီအရေပြားမှာပေါ့နော်အရေပြားမှာဒီပိုးလေးတွေဝင်လာလေးတွေပေါ့နော်အဲ့တော့ဒါလေးတွေဖြစ်တတ်ပါတယ်ဒါပေမဲ့လေအဲဒါကဖြစ်တတ်တယ်လို့ပဲပြောတာပေါ့နော်အတိအကျဖြစ်မယ်လို့ကတော့ပြောရတာဖြစ်ပါတယ်ဟိုတခြားဒီ diagnosis လုပ်ကြည့်မှာပဲသိမှာပေါ့နော်ဆရာနော်ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်အဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအကယ်လို့လေးဗနာယောဂဖြစ်ဖြစ်တခြားကျန်းမာရေးဆိုင်ရာနဲ့ပတ်သက်ပြီးတော့မေးမြန်းဆွေးနွေးခြင်းလည်းဆိုလို့ရှိရင် Royal Care Online Clinic မှာရှိတဲ့တမားတော်များဆရာမများနဲ့မေးမြန်းဆွေးနွေးနိုင်တယ်လို့သတင်းကောင်းပေးပါပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ